င်ပကန်းရှိဖျားစေသည့်ပထိုး26ခုတွင်ပကိုးသား Digital Drive တီကြည့်ရှုနိုင်ရန်စီစဉ်နေဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မန္တလေးနယ်ပကံဒေသရှိတကိုးကြီးဖျားစေတီပထို26ခုမှာတက်စခရင်တွေကိုအသုံးပြုပြီးပကောတာဒီဂျစ်တယ်ဒရိုက်ဒီသမိုင်းအချက်လက်နဲ့ဖျားဖူးလမ်းညွန်တွေကြည့်ရှုနိုင်အောင်စီစဉ်ဆောင်ရွက်နေတယ်လို့သိရပါတယ်မန္တလေးမြို့မှာ18ခုပကံဒေသမှာ9ခုဆောင်ရွက်ထားရှိဖို့ရှိပြီးတက်ဆိုင်ရာဖျားထွေရဲ့သတင်းအချက်လက်အကြောင်းအရာတွေစုဆောင်ထားဖျားသမိုင်းနဲ့ပတ်သက်တဲ့ Digital Lights ပြုလုပ်ရေးတက်စခရင်တွေအသုံးပြုပြီးအများပြည်သူအလွယ်တကူသိရှိအောင်ခင်မီနည်းပညာတွေကျန်ပြတ်စွာအသုံးပြုနိုင်ရေးဆက်လက်ကြိုးပမ်းဆောင်ရွက်နေတယ်လို့ဆိုပါတယ်လတလောမှာတော့မန္တလေးပကိုးသား drydee.org website မှာမန္တလေးကတစ်မဟာမုဏိဖရာကြီး2ကြောက်တော်ကြီးဖရာ3ကုတိုတော်ဖရာ4အောင်တော်မူဖရာ5ရွှေကြီးမြင့်ဖရာ6မန္တလေးတောင်တော်ရှိစုတောင်းပြေဇေဒီတော်မြတ်ကြီး9ကျောက်ဆယ်မြို့နယ်ရှိမဟာရွှေသိမ်းတော်မြတ်စွာဖရာ10ပြုံးလွင်မြို့နယ်ရှိမဟာအန်ထိုးကန်သာဖရာထိုးကိုကြည့်ရှုနိုင်ပြီးတမိုင်းအချက်လက်တွေကြည့်ရှုနိုင်ဖို့ဆက်လက်ရေးသားဆောင်ရွက်နေတယ်လို့ဖော်ပြထားပါတယ်ပကံဒေသရှိတသူရင်တောင်ဇေဒီတော်မြတ်ကြီး2မနုဟာဖရာကြီး3လောကနန္ဒာဇေဒီတော်ကြီး4ထီလိုမင်းလိုဖရာ5ဓမ္မရာဇကဇေဒီတော်ကြီး6ဘူဖရာဇေဒီတော်ကြီး9လိုရောပြေဖရာ10ရွှေစည်းခုံဖရာ3အန္တနာဖရာထို့ကိုအထီဝက်ဆိုင်မှာလွယ်ကူစွာဖွမျောကြီးညိုလေးလာနိုင်ပြီးဖရာသမိုင်းဆိုင်ရာအချက်လက်တွေဆက်လက်ရေးသားဖြည့်ဆည်းနေတယ်လို့သိရပါတယ်ရှင်